အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ချန်ပီယံဖြစ်ဖို့နီးစပ်နေတဲ့လီဗာပူးအသင်းကတော့ပွဲစဉ်တွေအချို့ကိုအချိန်ပြောင်းလဲရွှေ့ပြီးကစားရတော့မှာဖြစ်ပါတယ်လီဗာပူးအသင်းကတော့သူတို့ပထမဆုံးစတင်ကစားရမယ်အေဗာတန်နဲ့အဝေးကွင်းပွဲစဉ်ကိုတော့တနင်္ဂနွေနေ့ည9:00နာရီမြန်မာစံတော်ချိန်တနင်္လာနေ့နနက်7:00နာရီခွဲမှာကစားရမှာဖြစ်ပြီးအဲ့ဒီပွဲစဉ်ပြီးတော့ဗိုလ်ရုနေ့မှာတော့ခရစ္စတယ်ဘဲလီနဲ့ရင်ဆိုင်ရမှာပါအဲ့ဒီပွဲကတော့မြန်မာစံတော်ချိန်ကြာသပတေးနေ့နနက်1:45မှာကံမှာလဲဖြစ်ပါတယ်လီဗာပူးအသင်းကတော့အေဗာတန်နဲ့မာဆေးဆိုင်ပွဲစဉ်အပြီးမှာပရီးမီးယားလိချန်ပီယံဆုဖလားကိုရနိုင်ပွဲရှိနေတာပါမန်စီးတီးကသူတို့ရဲ့ပထမဆုံးပွဲစဉ်မှာအာဆနယ်အသင်းကိုရှုံးခဲ့ပြီးလီဗာပူးဘက်ကအေဗာတန်ကိုမာဆေးဆိုင်ဒါဘီမှာနိုင်ခဲ့ပါကနှစ်ပေါင်း30ကျော်ကြာဝေးကွာနေတဲ့ချန်ပီယံဆုဖလားကိုရနိုင်မဲ့အခွင့်အရေးမျိုးကိုပိုင်ဆိုင်ထားနေပြီဖြစ်ပါတယ်ပေါ်တူဂီထိပ်သီးလိပြိုင်ပွဲမှာတော့နမဲကြီးပေါ်တူကနိုင်ပွဲပြောက်ခဲ့သလိုကြာပရီးနေ့မှာလည်းဘန်ဖီကာအသင်းလဲနိုင်ပွဲပြောက်ခဲ့တာပါပေါ်တူဂီလိပြိုင်ပွဲရဲ့အဓိကထိပ်သီးပြိုင်ဘက်တွေနှစ်သင်းလုံးနိုင်ပွဲပျောက်ဆုံးနေပေမဲ့ဘန်ဖီကာအသင်းပြည်သက်တွေကတော့သူတို့အသင်းရဲ့ခြေစွမ်းကိုအထူးပဲစိတ်ပြက်နေကြတာပါဘိုရူနေကပေါ်တူကအဝေးကွင်းမှာမာလာဖီယာအသင်းကို2 ဂိုးနဲ့ရှုံးခဲ့ပြီးနောက်ဘန်ဖီကာအသင်းကအိမ်ကွင်းမှာတွန်ဒယ်လာကိုအနိုင်ရယုံနဲ့ဇယားထိတ်ကိုတတ်နိုင်မှာဖြစ်ပေမဲ့အဲ့ဒီခွင့်ရေးကိုအသုံးချနိုင်ပဲဂိုးမရှိသေးကြခဲ့ပြီးရမတ်60စီနဲ့ပေါ်တိုနဲ့အတူဒုတိယနေရာမှာသာရှိနေတာပါအဲ့ပွဲပြီးမှာတော့ဘန်ဖီကာပြည်သက်တွေကကွင်းပိတ်ကျင်းပတဲ့သူတို့ရဲ့အိမ်ကွင်းထိကိုလာရောက်ခဲ့ပြီးမှကလပ်သင်းရဲ့ဘတ်စကားကိုတိုက်ခိုက်မှုတွေပြုလုပ်ခဲ့ကြပြီးကစားမောက်တွေဖြစ်ကြတဲ့ဇီကိုဗစ်နဲ့ဝိုင်ဂယ်တို့နှစ်ဦးကပြည်သက်တွေရဲ့တိုက်ခိုက်မှုကြောင့်ဒဏ်ရာရရှိခဲ့ပြီးဆေးရုံကိုတက်ရောက်ခဲ့သည့်ရှိတယ်လို့ဘန်ဖီကာအသင်းကကြေညာခဲ့တာပါကလပ်သင်းကတော့ပြည်သက်ရဲ့အခုလိုပြုမှုအတွက်စုံစမ်းစစ်ဆေးမှုတွေကိုပြုလုပ်သွားမယ်လို့အတည်ပြုကြေညာခဲ့တာလည်းဖြစ်ပါတယ်တခါရီယယ်မက်ဒရစ်အသင်းကလည်းထော်တနမ်ဟော့စပါရဲ့အဓိကတောင်ပန်ကစားမှာဆွန်ယောင်မင်းကိုခေါ်ယူဖို့အလိုရှိနေတယ်လို့မာကာသတင်းစာမှာဖော်ပြလာပါတယ်ရီယယ်ရဲ့နီးပြဇီဒန်ကတော့တောင်ကိုရီးယားစူပါစတာဆွန်ကိုတော့ပေါင်81တန်းထိပေးပြီးကန်လန်ဖို့ကြိုးပမ်းနေတာပါထော်တနမ်ဟော့စပါအသင်းကတော့2023ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိတဲ့သူတို့ရဲ့တောင်ပန်ကစားမကိုရောင်းချမှာမဟုတ်ဘူးလို့ဆိုထားလို့တကယ်လို့သူ့ကိုရောင်းချခဲ့ရင်လည်းအနည်းဆုံးပေါင်135သက်ထိအလိုရှိနေတယ်လို့ရီယယ်ကိုအကြောင်းပြန်ခဲ့တာပါရီယယ်ဘက်ကထော်တနမ်ဟော့စပါရဲ့တောင်ပန်ကစားမကိုခေါ်ယူဖို့ကျိုးပမ်းမှုတွေအရှိန်ဟုန်မြင့်ပြုလုပ်နေချိန်စပါတင်ကတော့ရောင်းချဖို့မရှိဘဲစွန်းကိုစာချုပ်တိချုပ်ဆိုနိုင်ဖို့ကသာအဓိကအာရုံစိုက်မယ်လို့ဆိုပါတယ်ဘာဆိုနာသင်းရဲ့အသင်းကောင်းဆောင်တိုက်စစ်မှုလီယိုမက်ဆီကတော့ပြန်ကစားမဲ့လာလီကာပွဲစဉ်ရဲ့အဖွင့်ပွဲစဉ်ကိုလွဲချော်ပွဲရှိနေပါတယ်မက်ဆီဟာညာဘက်6ထောက်ကျွတ်သားမှာဒဏ်ရာရရှိခဲ့တာကြောင့်တူးချင်းလေ့ကျင့်မှုတွေကိုသာပြုလုပ်ခဲ့ရပြီးအသင်းလိုက်လေ့ကျင့်မှုတွေကိုလွဲချော်နေသူလည်းဖြစ်ပါတယ်ကလပ်သင်းဘက်ကတော့မာယော့တာနဲ့ကံမဲ့ဂျွန်လ14ရက်နေ့ပွဲစဉ်အမီမက်ဆီရဲ့ဒဏ်ရာကိုပြန်လည်တက်တာလာဖို့မျှော်လင့်နေပေမဲ့မာကာသတင်းစာရဲ့ဖော်ပြချက်အရမက်ဆီဟာအဲ့ဒီဒဏ်ရာကြောင့်ပထမဆုံးပွဲစဉ်ကိုတော့လွဲချော်ပွဲရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဘာဆိုနာရဲ့ကွင်းလက်ကစားမှာအီဗန်ရာကီတစ်ကတော့ကလပ်သင်းကနေထွက်ခွာပွဲရှိနေပြီးသူ့ရဲ့ကလပ်ဟောင်းစဗီယာကိုပြန်လည်ပြောင်းရွှေ့ဖို့ပြင်ဆင်နေပါတယ်အသက်32နှစ်အရွယ်ရှိတဲ့ခရိုအေးရှားကွင်းလက်ကစားမှာကတော့ဘာဆိုနာအသင်းနဲ့2021ခုနှစ်ထိစာချုပ်ကြံရှိသူဖြစ်ပြီးနွေရာသီမှာအသင်းကရောင်းထုတ်ဖို့ပြင်ဆင်ခြင်းခံရသူပါရာကီတစ်ကိုယ်တိုင်ကဘာဆိုနာမှာဆက်ရှိဖို့အလိုရှိနေပေမဲ့သူ့ရဲ့အနာဂတ်ကမရေရာတဲ့အနေအထားကြောင့်စဗီယာကိုပြန်ဖို့အလိုရှိနေတာလည်းဖြစ်ပါတယ်2014-15ရာသီဘာဆိုနာကိုမရောက်ခင်မှာစဗီယာအတွက်အကောင်းဆုံးခြေစွမ်းပြခဲ့တဲ့သူတို့ရဲ့ကွင်းလက်ကစားမကိုတော့3နှစ်စာချုပ်နဲ့ကန်လန်ပြီးအရခေါ်ယူသွားဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်ဘာဆိုနာရဲ့တိုက်စစ်မှုအန်ထရန်ဂရီးမန်ကတော့သူ့ရဲ့ကစားသမားဘဝကိုမေဂျာလိမှာကုံဆုံးကျင်တယ်လို့ထုတ်ဖော်ပြောကြားလိုက်ပါတယ်ဂရီးမန်ဟာဒီနေ့ရာသီအစကမှအက်တလက်တီကိုမက်ဒရစ်ကနေယူရို125သန်းနဲ့ပြောင်းရွှေ့လာခဲ့သူဖြစ်ပြီးဘာဆိုနာမှာတော့ရုန်းကန်နေရသူလည်းဖြစ်ပါတယ်စာချုပ်သက်တမ်းက2023ခုနှစ်ထိကျန်ရှိနေတဲ့ Griezmann ကသူ့အနေနဲ့ဘာဆိုနာနဲ့အတူလာလီဂါနဲ့ချန်ပီယံလိပြိုင်ပွဲတွေကိုပိုဆွဲခဲ့ပြီးရင်တော့မေဂျာလိကိုသူပြောင်းရွှေ့သွားဖို့စဉ်းစားထားတယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်။ Antoine Griezmann ကိုတော့ဘာဆိုနာဘက်ကနေမာကိုပြန်လည်ရရှိဖို့သူ့ကိုအသုံးချပွဲရှိနေတာကြောင့်PSG ကိုလည်းပြောင်းရွှေ့သွားရပွဲရှိနေတာပါလီဗာပူးအသင်းကတော့သူတို့ရဲ့အဓိကဂိုးသမားအလက်ဆင်ကိုခေါ်ယူဖို့အချိန်များစွာပေးခဲ့ပြီးမှစောင့်ကြည့်ခဲ့တယ်လို့ဆိုပါတယ်လီဗာပူးအသင်းကတော့အလက်ဆင်ကိုဘရာဇီးကလပ်အင်တာနေစီယိုအသင်းမှာကတည်းကကင်းထောက်တွေလွှတ်ပြီးစောင့်ကြည့်ခဲ့တယ်လို့ဆိုတာပါအလက်ဆင်ကိုခေါ်ယူဖို့9နှစ်ကြာသူ့ရဲ့လက်စွမ်းကိုစောင့်ကြည့်ခဲ့ပြီးနောက်ရိုမာကိုပြောင်းရွှေ့လာခဲ့စဉ်12လကြာဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးမှခေါ်ယူခဲ့တယ်လို့ဆိုခဲ့တာပါအလက်ဆင်ကိုတော့လီဗာပူးကပြီးခဲ့တဲ့ရာသီအစပိုင်းမှာပေါင်68တန်းနဲ့ခေါ်ယူခဲ့တာဖြစ်ပြီးလီဗာပူးမှာအကောင်းဆုံးလက်စွမ်းပြခဲ့သူလည်းဖြစ်ပါတယ်
တခါ Chelsea သင်းကလည်း Santo ရဲ့လူငယ်ကစားမ Kayao Hoge ကိုခေါ်ယူဖို့ပြင်ဆင်နေပြီဖြစ်ပါတယ်အသက်18နှစ်အရွယ်သားရှိသေးတဲ့လူငယ်ကစားမကိုတော့ Juventus နဲ့ Bayer Leverkusen အသင်းတွေကခေါ်ယူဖို့ပြင်ဆင်နေချိန် Chelsea သင်းကတော့ကင်းတောက်တွေဆေလို့ပြီး Brazil လူငယ်ကစားမကိုခေါ်ယူဖို့ကြိုးပမ်းနေတာပါ Brazil ကစားမ Hoge ကိုတော့ Santo အသင်းကယူရိုတန်း90ရော်ကြီးစာချုပ်ချုပ်ဆိုထားသူဖြစ်ပြီး Chelsea ဘက်ကအဲ့ဒီရော်ကြီးစာချုပ်ကိုပေးပြီးခေါ်ယူသွားဝယ်ရှိနေကြောင်းလဲသတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်Chelsea ဟာဂျာမန်တိုက်စစ်မှု Timo Werner ကိုလီဗာပူးကိုကြောပြီးအရခေါ်ယူခဲ့ခြင်းမှာနောက်ခံလူရူဒီကာကအဓိကကြားခဲ့တယ်လို့ဆိုပါတယ်။ Chelsea သင်းကတော့တပတ်ကိုပေါင်2သိန်းနဲ့စာချုပ်ချုပ်ဆိုမဲ့ Timo Werner ကိုတော့ Stuttgart မှာအတူတွဲကစားခဲ့မှုတဲ့ရူဒီကာကဆွဲဆောင်စီးရုံခဲ့တယ်လို့ဆိုတာပါ။ရူဒီကာဟာဂျာမန်လေဝစ်စင်ကစားမတိုက်စစ်မှုကိုတော့ Chelsea မှာကစားခဲ့တဲ့အကြောင်းလန်ဒန်မှာကြည့်နေတဲ့နေထိုင်မှုနဲ့ Premier League ရဲ့အကြောင်းတွေကိုအဓိကပြောပြခဲ့ပြီးနောက်လီဗာပူးကိုကြော်ဖြတ်ပြီး Chelsea ကိုပြောင်းရွှေ့ဖို့အဓိကစီးရုံခဲ့တာဖြစ်ကြောင်းနဲ့ကစားမဘက်ကလည်းရူဒီကာရဲ့ကမ်းလှမ်းမှုကိုလက်ခံခဲ့လို့ Chelsea ကိုပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့တယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်။ Manchester City သင်းကလည်းဘာစီလိုနာရဲ့နောက်ခံလူ Sergio Roberto ကိုခေါ်ယူဖို့ပြစ်မှတ်ထားလာပါတယ်။ Man City က Nelson Semedo ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့နှစ်ဖက်အသင်းကြားကခေါ်ယူဖို့အဆင်မပြေပဲရှိနေတဲ့အနေအထားကြောင့် Man City က Sergio Roberto ကိုပြောင်းလဲခေါ်ယူဖို့ပြင်ဆင်လာတာပါ။28နှစ်အရွယ်ရှိတဲ့စပိန်နောက်ခံလူကိုတော့ဘာစီလိုနာသင်းကရောင်းထုတ်ဖို့အစီအစဉ်ရှိပြီးတကယ်လို့သူ့ကိုပေါင်တန်း90အထိရရှိပါက Manchester City ကိုထွက်ခွာခွင့်ပြုမယ်လို့ဆိုပါတယ်။ City ဘက်ကတော့ Nelson Semedo ကိုအဓိကပြစ်မှတ်ထားပေမဲ့တကယ်လို့သူ့ကိုမရရှိခဲ့ပါက Sergio Roberto ကိုအရခေါ်ယူသွားနိုင်ပွဲရှိကြောင်းစပိန်သတင်းစာတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်။ Manchester City ကတော့ဘာစီလိုနာကခေါ်ယူဖို့ကြိုးပမ်းနေတဲ့သူတို့ရဲ့နောက်ခံလူ Eric Garcia ကိုတပ်တန်းတိုးဖို့ပြင်ဆင်နေပြီဖြစ်ပါတယ်။အသက်19နှစ်သားရှိသေးတဲ့ La Masia Academy ကစားမဟောင်းကိုသူ့ရဲ့ကလပ်ဟောင်းကကြိုးပမ်းနေမှုကိုရပ်တန့်နိုင်ဖို့အသင်းဘက်ကစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေတာပါ။ Manchester City သင်းမှာတော့နောက်ခံနေရာအတွက်ပုံမှန်ကစားခွင့်ရဖို့ခက်ခဲနေပေမဲ့ Eric Garcia ကိုတော့Manchester City သင်းကစာချုပ်သစ်ချုပ်ဆိုဖို့စီစဉ်နေပြီးကလပ်သင်းမှာကာလရှည်ထားဖို့လိုရှိနေတာလည်းဖြစ်ပါတယ်။ Arsenal သင်းကလည်း Netherlands Club Feyenoord ရဲ့ကွင်းလင်ကစားမ Okan Koku ကိုပေါင်23တန်းထိပေးပြီးကမ်းလှမ်းဖို့အသင့်ရှိနေပြီဖြစ်ပါတယ်။19နှစ်အရွယ်ရှိတဲ့အဲ့ဒီကွင်းလင်ကစားမက Ozil သင်းလို့နာမည်ကြီးနေသူဖြစ်ပြီး Feyenoord သင်းကသူ့ကိုရောင်းထုတ်ဖို့ပြင်ဆင်နေတာပါ။ပြီးခဲ့တဲ့ရာသီအတွင်းပြိုင်ပွဲရဲ့35ပွဲမှာ3ဂိုးထိတွင်းထားနိုင်တဲ့သူကို Feyenoord ကပေါင်23တန်းထိလိုရှိနေပြီး Arsenal ကလည်းအဲ့ဒီပြောင်းရွှေ့ကြေးတိုင်းပေးချေဖို့ကလပ်သင်းဘက်ကခွင့်ပြုချက်ရထားတယ်လို့နီးပြမီကယ်အာတီတာကပြောကြားထားတာလည်းဖြစ်ပါတယ်။ Arsenal ကခေါ်ယူဖို့စိတ်ဝင်စားနေတဲ့ Atletico Madrid ရဲ့ကွင်းလင်ကစားမ Thomas Partey ကတော့ကလပ်သင်းကိုထွက်ခွာခွင့်တောင်းဆိုခဲ့ပြီးနောက်မြောက်လန်ဒန်ကိုပြောင်းရွှေ့ဖို့ကြိုးပမ်းနေပြီဖြစ်ပါတယ်။ဂါနာကွင်းလင်ကစားမကတော့ပေါင်53တန်းတန်ရော်ကြီးစာချုပ်ရှိသူဖြစ်ပြီးသူ့ကိုဥရောပထိပ်တန်းကလပ်တွေကခေါ်ယူဖို့ကြိုးပမ်းနေပေမဲ့အာဆနယ်ကိုသာပြောင်းရွှေ့ခြင်းတယ်လို့ကစားမဘက်ကဆိုခဲ့တာပါဂါနာကွင်းလင်ကစားမကတော့သူ့အနေနဲ့ Atletico Madrid ကထွက်ဖို့ပြင်ဆင်နေပြီးနောက်မြောက်လန်ဒန်ကိုပြောင်းရွှေ့ဖို့ကြိုးပမ်းနေတဲ့အကြောင်းနဲ့အာဆနယ်သင်းအနေနဲ့အမြန်ဆုံးခေါ်ယူပေးဖို့တောင်းဆိုထားတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကလည်းသူတို့ရဲ့နောက်ခံလူမာကိုစ် ရိုဟိုကိုအပိသက်ရောင်းချနိုင်ဖို့ပြင်ဆင်နေပါတယ်။အာဂျင်တီးနားကလပ် Estudiantes မှာငှားသွားကစားနေတဲ့ရိုဟိုကိုတော့ရာသီကုန်မှာကလပ်သင်းဘက်ကအပိသက်ခေါ်ယူဖို့ကြိုးပမ်းနေပေမဲ့ United ကပေါင်16တန်းထိဈေးသက်မှတ်ထားတာကြောင့်အာဂျင်တီးနားကလပ်တွေကပေးချေလိုခြင်းမရှိတဲ့အနေထားပါ။နောက်ဆုံးမှာတော့ဆိုရှာကပေါင်9.5တန်းရရှိပါကရောက်ထုတ်သွားမယ်လို့ဆိုခဲ့တာကြောင့်Estudiantes တာဝန်ရှိသူတွေကသူ့ကိုခေါ်ယူဖို့ဆွေးနွေးမှုတွေပြုလုပ်နေပြီဖြစ်ပါတယ်။ United ရဲ့ပေါ်တူဂီနောက်ခံကစားမဖြစ်တဲ့ဒါလိုကတော့သူ့အနေနဲ့ကလပ်သင်းမှာပုံမှန်နေရာတနေရာရရှိအောင်စူးစမ်းသွားမယ်လို့ထုတ်ဖော်ပြောကြားလိုက်ပါတယ်။ကလပ်သင်းဘက်ကရောင်းချမယ်ဆိုပြီးသတင်းတွေထွက်ပေါ်နေတဲ့သူကို PSG ပါဝင်ဥရောပကလပ်သင်းချို့ကစိတ်ဝင်စားနေပေမဲ့Manchester United မှာသူကဆက်နေခြင်းတယ်လို့ဆိုတာပါသူ့အနေနဲ့သူ့ရဲ့အကောင်းဆုံး position ကခံစစ်ပိုင်းမှာဖြစ်ပြီးညာနောက်ခံလူနေရာဟာသူ့ရဲ့စိတ်ကြိုက်နေရာဖြစ်တယ်လို့ထုတ်ဖော်ပြောကြားထားပြီးလာမယ့်ရာသီမှာတော့Wan Bissakaကိုကြောပြီးပုံမှန်ကစားခွင့်ရဖို့ကြိုးစားသွားမယ်လို့ထုတ်ဖော်ကြေညာခဲ့တာလည်းဖြစ်ပါတယ်အင်္ဂလန် Premier League ပြိုင်ပွဲကတော့ဘလုံးပွဲတွေပြန်စားတဲ့အချိန်စီးမြင့်ပြောင်းလဲတွေများစွာပြုလုပ်နေဖြစ်ပြီးအဲ့ဒီထဲမှာတော့အရေးပါတဲ့စီးမြင့်အချို့ကိုလည်းပြုပြင်ပြောင်းလဲခဲ့တာပါအဲ့ဒါကတော့ကလပ်သင်းတွေရဲ့တောင်းဆိုမှုကြောင့်ကစားမတွေကို9ဦးထိလူစားလဲလှယ်ခွင့်ရှိဖို့နဲ့အရန်စင်းမှာလည်းကစားမ9ဦးထိထားခွင့်ပြုဖို့ပရီးမီးယားလိဖွဲ့ချုပ်ကိုတောင်းဆိုခဲ့ပြီးနောက်တီးပြူပေးခဲ့တာလည်းဖြစ်ပါတယ်ပရီးမီးယားလိဘက်ကတော့လက်ချံပွဲစဉ်တွေမှာ VAR ပုံစံကိုဆက်ပြီးသုံးစွဲသွားမှာဖြစ်ပေမဲ့ခုလိုမျိုးလူစားလဲမှုနဲ့အရန်လူစင်းကိုတော့လာမယ့်ရာသီမှာတော့အသုံးပြုမှာမဟုတ်ဘူးလို့ဆိုခဲ့တာလည်းဖြစ်ပါတယ်AC Milan ရဲ့အဓိကတိုက်စစ်မှု Zlatan Ibrahimovic ကတော့ခြေသလုံးကြွက်သားတန်ရာကြောင့်10ရက်ခန့်အနားယူရအောင်မှာဖြစ်ပါတယ်ပြီးခဲ့တဲ့လ၄ချိန်ခန့်အတွင်းမှာဒဏ်ရာပြင်းထန်စွာရခဲ့ပြီးနောက်နားယူနေရတဲ့ Ibrahimovic က
Juventus နဲ့ကစားမဲ့ Coppa Italia Semi-Final ပွဲစဉ်ကိုပါလွဲချော်ရပွဲရှိနေတာပါလာမဲ့ဂျွန်လ12ရက်နေ့မှာတော့ Juventus အသင်းနဲ့ AC Milan တို့အဝေးကွင်းမှာတွားရောက်ရင်ဆိုင်ရမဲ့ပွဲအတွက်မီလန်ရဲ့အဓိကတိုက်စစ်မှု Movit အနေနဲ့ကြက်ခိုင်မှုပြေဝဖို့မရေရတဲ့အနေအထားမှာ AC Milan ဘက်ကသူတို့ရဲ့တိုက်စစ်မှုကိုလွဲချော်မှာကိုစိုးရိမ်လျက်ရှိနေတာပါတခါဘောလုံးပွဲတွေနဲ့အတူပဲ tennis ပြိုင်ပွဲတွေကိုလည်းလာမဲ့ August လအတွင်းမှာစတင်ကျင်းပဖို့ပြင်ဆင်နေပြီဖြစ်ပါတယ် tennis ပြိုင်ပွဲတွေရဲ့အဓိက Grand Slam ပြိုင်ပွဲကြီးတစ်ခုဖြစ်တဲ့ပြင်သစ် Open ပြိုင်ပွဲကိုတော့စက်တင်ဘာလမှာကျင်းပသွားဖို့ tennis ဖွဲ့ချုပ်တာဝန်ရှိသူတွေကသဘောတူညီမှုရခဲ့တာပါမူလကပြင်သစ် Open ပြိုင်ပွဲကိုတော့မေလ24ရက်ကနေဂျွန်လ9ရက်နေ့ထိပြင်သစ်နိုင်ငံ Paris မှာကျင်းပဖို့စီစဉ်ထားပေမဲ့ကူးစက်ရောဂါတွေကြောင့်၄လအထိရွှေ့ဆိုင်းခဲ့ရတာပါနောက်ဆုံးမှာတော့ tennis ဖွဲ့ချုပ်တာဝန်ရှိသူတွေနဲ့ပြင်သစ် Open တာဝန်ရှိသူတွေဆွေးနွေးမှုရခဲ့ပြီးနောက်စက်တင်ဘာလအတွင်းမှာ Grand Slam ပြိုင်ပွဲတစ်ခုဖြစ်တဲ့ပြင်သစ် Open ပြိုင်ပွဲကြီးကိုကျင်းပသွားမယ်လို့ဆိုပါတယ်ပြင်သစ် Open ပြိုင်ပွဲရဲ့လက်ရှိချန်ပီယံကတော့နမဲကျော် Spain Tennis မှာ Rafael Nadal ပဲဖြစ်ပြီးဒီပြိုင်ပွဲကိုတော့နမဲကျော် Tennis ကစားသမားတွေအားလုံးပြန်လည်ဝင်ပြိုင်ကြဖို့အသင့်ဖြစ်နေတယ်လို့သတင်းတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ